มันเนี่ยจีซันจีซันจีซันนะเจ้าหน้าชกจีลงมาแล้วอะล่ะเว้ยอกูเจ้าก็ตายตายปู่จักพี่เลยหน้าตาเนี่ยตายตายปู่จักจีซันเนี่ยแหละหมดอืมบาเลยโหดาแลอาชีพไม่มีสิกูตัวดาแลอาชีพไม่มีสิตะเรนนี่ตัวอืมดาแลอาชีพไม่มีสิกูตัวอืมหน้าตาเนี่ยโหงรวยน้ำเมนูต่ายหน้าจีซันเจ้าหน้าชกจีอืมดาแลอาชีพไม่มีสิกูตัว เอ๊ะบ่รู้แม่ป่ะที่เกษตรเนี่ยชุบจีเป็นไปเลยจ้าบ่เลยจีซันโหนอกตะกาก็แม่ๆๆๆเนี่ยวนหน้าได้ก่อนนี่ปีนเลยเปียนี่พี่เนาะหลุดปีนเลยเปียนี่พี่เลยเย็นซี้ล่ะพี่เนาะนอกตะกานี่วนหน้าได้ลูกเจ้าเนี่ยชุบจีโตต่ายตาปุ๊ดเลยเปียอืมดีต่ายตาโหเจ้าอ่ะอาชีพไม่ชุบเป่ไล่เลยอกูนูอ่ะติเนี่ยเกษตรสรอกที่เกษตรเพชรเชี่ยมั้ยเปียเจ้าก็เนี่ยชุบจีสรอกเจ้ามาตองสิ ไอ้ดอกนำเมนเนี่ยไปกองตองโหเป็นเลยเปียผัดล่ะสรอกเป็นเลยเป็นเลยสรอกยิงอ่ะอ๋อยิงอ่ะโหคนเนี่ยตีซี้อยู่กู้ล่ะสรอกยิงอ่ะสรอกมองชิ้นเม้นไปน่ะโหกว่าฮะมองชิ้นเม้นไปเนี่ยนี่อยู่เห็นเม้นอ่ะยิงอ่ะผัดกว่าดิล่ะที่เกษตรมายังมองชิ้นพ้นขอได้มั้ยมองชิ้นบ่เปล่า มองชิ้นโมนายมากาซีโร่ไนน์งาโกเอชจุจุเอซาราเอพลัสเลยตะบองบ่มองชิ้นพุ่งฮัลโหลเดี๋ยวนายเจ้าจีโยล่ะเฮ้ยเอ้ามาเฮ้ยไม่เจ้าไม่นายงาสกาเมียวจีเมเสียมองชิ้นเปยเซพุ่งเอ้ยไม่เจ้าไม่นายงาสกาเมียวเมเสียมองชิ้นพุ่งเปยเซนเอ้ยเฮ้ยเอ้ยมองชิ้นล่ะงาน้าเจ้าจีกว่า ไอ้ดอกเมอกูชัดชินไปนักชกยิงออกล่ะแกป้าเต็มบ่มีหรอกกูโบ้เลยเต็มบ่ทอดตัวไปกินล่ะเฮ้ยเอ้ามองชิงเอาพ่อมาได้เนี่ยเจ้านักชกมียงมาขอล่ะอกูจะจิ้มเป้ดองน่ะสัตว์เลยล่ะโหก็อแหมยมองน่ะก่อไอ้บ่ได้แกดาเว้ยเฮ้ยเอ้ายิงงานก็เพ็ดล่ะแม่ๆๆๆก่อนยิงเนี่ยเพ็ดล่ะเต็มควึ้นอยู่โดดีแท้อูกันล่ะเปียดีต่ายซาร่อฉิ่มิ่ชิดีต่ายซาร่อจุ่มแล้วยิ้มไปเฮ้ยมองชิงคุยไปล่ะดีป่ะล่ะ เฮ้ยมองสิคุยไปแล้วดีเปล่าล่ะเราเช่นเย้าน่ารักกว่าที่ไหนก็ดีเลยเนี่ยเชิงวัยเบี้ยน้าตะโมยากันเนี่ยยามเป็นเตียเนี่ยจุ่ยช้าเนี่ยคิดตะโมเฮ้ยปีกันอาซีอาวาเลยเปล่าบ้าเลยเนี่ยมาจามีบ้าเย็ดสีเปี้ยมเลยเต้เต้รอจามีบ้าเลย นั่นก็คือดีโรมาพิษยาบูช่วยไฟดอเชียอืมปีเดียวกันแล้วจะอู้มองเชียไล่จักกันเนี่ยโมเรียเต้ไข่อ๋อโอ้บาร์เร่ยาวบาร์ดิชิไม่ยาวนะมีอะไรจะเอาไปไม่ยาวเลยมีนางงาใหญ่ไม่บาร์ดิเลี้ยงเชียนะมองเชียบาร์ดิบอยเบียสกับบอยเบียนะฮะมีอะไรล้าอะไรนี่ไม่ชอบที่คอเลยสุดหรอมองเชียเฮียไม่กันนี่จะเดี๋ยวอีกหรอฟ้าว ฮะไม่บาลูกกีตาร์ยี่ห้ออะไรงาสาวมาเป็นเจ้าของเมียไม่กันเนี่ยเดี๋ยวอยู่งาพาไปว่ามึงไม่กันเนี่ยสาวอยู่ไม่ใช่หรอเอาไปเลยสกายยี่ห้องาตัวอ่ะยี่เด็กกว่าสกายยี่ห้อสาวบางอ่ะเบสเบี้ยวไก่เนี่ยบ่เบสเบี้ยวไก่เนี่ยดามสู้คงเว้ยได้เลยเนี่ยชอบเราอย่างเลยเอ้ยมองชิ้นเฮียแม่ยิงกันเดียวไปเลยสุดเลยมองชิ้นเลยบ้านเนี่ยยี่กูเว้ยสู้ไล่เจ้ากันเลยหัวเราะยิงกันเดียวไปเลยเจ้ากูตาจีวิสกี้เนี่ย
哎，那你爹也没老叫么子呼？嗯，喏，就啊，奶奶也没。没人眼嘞，人眼办事。他办了不？人眼你要办事，不如路边来接个的办事。人眼没办呀，人眼你没办呼。人眼，你要报给人眼你就没办呼。怕不了路。哈，就他妈，别莫么迷路。嗯，伢子嘞，米伢子，我把嘞背上嘞。下边嘞，下边嘞就来伢子。嗯。人我要我爹妈在要的，扒皮糊。我是没钱啊，白被扒皮毛不容我。哎，哎爹妈在家是人我，哎外边个人拿了家家的就死了。死了。他妈的哪路要嘛？就鱼没有干的。哎，哎嘛，人家个你家他妈是俺屋里拿的。毛钱啊？人我有两块钱有的。哎嘛，苗木的穿了的鱼呢没？嗯。他难做的那边，他那手里头绝对不掉边，不拉水的哦。毛钱。没我没那对个家的，不然，我把爷们那样来接个，
哎，你没钱啊？买那衣裳么？没买那裤？哎，阿拉表达，他买两双嘛，没搞，他买两双。啊，没搞么个多啊？我们那裤不？没棉裤皮了。啊，我老板那条龙白裙子偏不要嘛？毛线？嘿呀，好，多表达么表嘞？教官，那手机做毛线的了？对了，你俺家么少年少年的蓝少。他哥呢？咱蓝少年啊？他哥呢？蓝少年。阿哥，教习我带带要来毛线。好，大家都好，那个没搞你呀，那个干的哟，变来变呀的哟，来死他的都叫你。哎呀，银安没骗人嘞哟，毛妹啊，银安白，毛妹亏不了，毛妹打杀他的了，毛妹没有表，毛妹打你哪样了？教员呢？会也搞不起呀，毛妹哟，那种头男生的教员毛妹。那手机，好了，就我们这样说出来，好没有？没得要说真的，就怪银安没办呀。哎你。我多哎，我老板拿来吧，没个房子，没搞的，地方都没钱安撇了，没人安撇了，银安撇了，哈，哎，就没当我们心，没把当我们心，银安撇了，没把当我们心了，我哎呀，心里不是在等人家答应啊，心里也要我们答应，没，哎呀，没人去嘛，当我们心，没人嘛，当我们心的，没人心啊，没把撇了，买那里，俺没钱了都办那里，没人了都办那，没。哦，没有钱买买的，撇单啊，就没啥可上比了。哦，爷爷，别别来上你的，不爷爷，好大呗，没有钱俺买的是咯，爷爷撇了。爷爷嘛，大我记得，俺爷爷对毛了，分毛不来干咯。没毛病了。哈，没人毛的。好了，没人毛的，这条牛没毛乎。不管别的干没有，这个家的，那都这个家没毛大我们媳妇，大我们媳妇，大我们媳妇。俺妈的也不要老贵吧？干啥咯？干。没爷爷说嘞，对吧？这毛人都对了，那爷爷都对了。好的，都爱考证的了，都爱我爸是带你考过比伢的洋山的了。好的，这个让没人啊跑出来的。哦，哦，该请伢嘞。不让就跑了。哇，以前跑的蛮毛的。我跑到哪嘞？我跑的蛮晚嘞，比如来高考。高考？俺那边弟弟，他都老天天在那弟弟。我弟两边把路下去，表里用啊！你来路都跑，俺小妹有，他过来接的，碰包那边。Hello， 妹啊，嘿呀，别说那么表情，我妹哪一边去？俺小妹有啊！啊，你看刚才外面木脸了，滚出来，滚出来，他干了过来，这边东西，棉麻家就是有十点钟，他们爱里边的过来要。那小朋友要免拿给大白头爷。啊，慢点牛，慢点牛。哦，嗨，嗨，我慢点牛，我操，慢点牛走，慢点，哎，长，我不怕。没毛线也应该不，看不见爷爷那片了，看不见嘛，然后也看不见靠墩了。俺们嘞哈，爷爷三代没来，路面乱抢的呀的路。哈，我们嘞，看不见爷爷嘛，看不见靠墩了，看不见我爷爷嘛，然后去的。哈，老爷爷看不见没人嘞。耽误没？没，提前嘛走路，打包了嘞，打一箱嘞。啊，都看不见，没搞些，看不见困难了。哈，都没走，路走了，混了钢墩了，偏了过来。哦，苗标啊钢墩。钢标啊，没苗标啊的。哎。哎，你搞，对不对？啊，烧饼，烧饼嘞，雪饼，雪饼，别人哦，烧不起了，怪没人是干嘛过的 ？OK， 都表了。哎，你搞，都通了。啊，哎，我不上新的嘞。哦，好新面了嘞，好新的了嘞。啊，没新的，好新的看娃的。哦，看了，他看看啥东西啊？哎，他不要了嘞。嗯，都话这些嘛，接点你的水了嘞。哦，哪路接点了？他水管又闭了屋。哦，他家那屋了没塞接了屋嘞。哦哦，没塞着哥哥外甥女呀的。看不见我们三家了，没三家了，我比你，你这么多给老板，哦，这么多，你没这么多，这么多给谁呢？哈，简单的是，哎呀，都把当回去，都得把他们上地了，
တို့ကသူတည်းပတ်ဆိုင်ရတယ်ပြီးကလတ်တက်တယ်ဟောဟောဟုတ်ကဲ့ဟိုတကယ်နေဆော်ကားမယ်ဟာဒုက္ခပဲဒီမဲ့တော့ရင်အားသူခမည်းတော်မဲမဲမဲတင်လာလားခမည်းတော်တောင်းမရှိဘူးသူမတောင်းရှိတယ်ပြောအမှန်လည်းပြောအဲ့နှစ်ကောင်မတောင်းမရှိတယ်ဆက်ပြေးရွှေပြေးလေးတင်ရထူတော့ခါသားဟိုနှစ်ကောင်ကြုံလောက်ခေါ်တော့မယ်မလေးအဲမတ်တင်ညို့ဒီမှာထိုင်ဩဒီမဲ့မတ်တင်ညို့ဒီမတ်တင်ညို့ပဲအေးတော့လားဒီဘက်တိုင်းမအေးတော့လားတော်ချီစံဟာဘွားဆောင်းဝိုင်းညနေလားဘာလို့မတ်တင်ညို့ငါအခါတသိပုတ်ပြလိုက်မယ်ဟာငါပုတ်ပြနေညောင်းမှန်းတော့ပုတ်ပြမယ်သိလားမငါဘူးဟုတ်ကောင်ဘလူဖြင်းဖြင်းလေဒီကောင်ကိုရီးယားညီနောင်မဟုတ်ဘူးလေတရုတ်ညီနောင်အေးဂျပန်ညီနောင်ဂျပန်ကတုံးနေဟာဟိုကလားညီနောင်လေဟာအေးအော်ဗျဆွေဖြင်းတောင်မို့ပါပိုင်ဆိုင်နဲ့ဖြင်းဖြင်းညီနောင်ငါရှိတော်မအခုအရောက်လာစေရှင်းလေးနဲ့စကားတွေးတာ။ဟော။ဘူးလာဘူးလာ။မေဘူးတော့ရောမှာကြောက်နေ။မေဒူတော့ခါသားတယ်။ဘူးဒူတော့။ဟော။ဘာပေါ့ဒူတော့မလဲ။သဘောကောင်။ငါစီလာလာကတော့တယ်လူကြီးငါသူ့ဒူတော့။ဟဲ့။နှက်ရှုံမင်းရောဘယ်လိုခေါ်တော့ကွာ။ဟိုက်။အော်။ဖြစ်ပါရော။ဘယ်လိုပါလဲ။ဟိုက်။ဟောမတရားဘူးကိုညီကိုချင်းလက်ထိုးရသေးတယ်။ပြရပြအကျေချဲ့နေရဟာမတည့်ဘူးနေပါဦးမင်းတို့ညီတော်ကအဲ့ဒီဤပါရီနဲ့ဘာလုပ်တာဟဲ့အဲ့ဒါမင်းတို့တော့ဟာဘာလို့ချက်ကုန်လာလို့အဲ့ပါတို့မတ်မတ်ဒါဓမ္မကြီးရဲ့ညီမဟုတ်လားမင်းမင်းဖြစ်ပြောဒါအင်တာနေရှင်းတယ်ခင်ဗျာအော်ဟင်းနေတော့ဘာမရှင်းမချိုးတော့ဘူးနေရေတို့တတ်မိသားမနဲ့ရင်ရင်မြတ်တတ်မိသားကလပ်ဘာလို့ဆောက်လို့မင်းပြောကလပ်ဘာနဲ့ဟောင်းလားမရှင်းမချိုးတော့ဘူးအာရင်နမှာကူရေချုံနဲ့ပိုက်နဲ့တော်ထားပြီလားနမှာပါခမရဤပေါ့နာဟောဟာဟာနာနေကွာဖေကမင်းတို့ကဒီကောင်တို့ကငွေတော့မဟုတ်ဘူးလက်ရှိရုံနာနာဟုတ်ပါကဲလာတာမင်းတို့ကလည်းအမှုစစ်တာရှိတယ်အမှုစစ်ရရှိအမှုစစ်ရအောင်ကျွန်တော်တို့ဘာလုပ်လို့ဟာတတ်တေတတ်တကာအကုန်ပြီးတာပြီလားမင်းတို့တွေဟိုးနောက်တကားတွေပင်လေပြက်တွေကိုမဲမဲမဲကောင်တွေမင်းတို့ခိုးသွင်းတယ်လို့ဘောရင်ရပြောတယ်ဟာအမလေးကလုံးစားနာပါ၏တို့တို့နတ်ချုပ်ကြီးကဂလုံးစားနာလေအခုတာဆုံးဝဲတဲ့ပြိတ်လိုက်တော့တို့နတ်တွေဟုံးပြီပေါ့တကယ်တကယ်တွေလည်းမစော်ကားဘူးတင်းဟာတို့ကလည်းဟာတို့မစော်ကားဘူးဆိုတို့ကစော်ကားနေရလို့လားဟာလေတောက်ပြောမနေနဲ့နော်ဟိုနတ်ဆက်ကြီးတဲ့လူတွေကပွဲမိန်မပေးတော့ဘူးဗျာဟာငါတဲ့ကြီးတဲ့ကောင်ကပွဲမပေးဘူးပွဲမိန်မပေးတော့ဘူးမလေးတို့တွေမှာဒုံးတုတ်ချင်းလည်းမရလေမန်းကြီးလည်းမရတော့ပါဘူးတော့ပါတော့ဖြဲလေးရဲ့ကြီးလေးဖြဲလေးရဲ့ဗျာဖြဲလေးအဲ့ဒါဟိုယောဂဖြစ်လို့တော်ရေဘယ်ယောဂလဲဟိုအိတ်တာတယောက်အန္တာတယောက်ယောဂဆိုတာပဲ H1N1 H1N1 ၄ပဲအိတ်တာတယောက်အန္တာတယောက်လားဟုတ်လေးလေး तू ပြောတာလေဆာမရှင်းနဲ့ငါတော့ရိုင်းရိုင်းငါကွဲတော့လုံညိုကြီးတွေ့တဲ့ကောင်ရိုက်မှာပဲဟာဆောက်ကျူနေအဲ့တော့ကဲပြောလဲမအောင် H1 တယောက်အန္တာတယောက်ဘာဘာ H1N1 ယောဂဖြစ်လို့မင်းတို့ကွဲပိတ်တာဟုတ်တယ်ကွဲပိတ်ဝင်ဘယ်ကမလို့ကွဲတော့အကုန်ဒုက္ခရောက်တာဗောကွဲတာလို့ဟိုမိမရှာလေးခင်ဗျာလဲသနာပါတယ်ဗျာသူတို့အဲ့ကွဲကိုနွှဲနေတာလေအဲ့တော့အဲ့ကွဲမှာဝဲဖို့အတွက်သုံးဖို့အတွက်သူဘလာစီယာတွေဝယ်ထားဟောအဲ့ဘလာစီယာဝိုးတွေကလည်းစုံဟင်းပြီးတော့တငယ်လင်းမထောင်ရတဲ့အတွက်တောကြောက်တောင်ကြောက်တွေခမ်းရမှာလीဒီမိုးတွေတော့ဇရာကပ်ပြီပေါ့ဗျာဟောဟဲ့ကောင်အဲ့ဒါကြောက်မဟုတ်ဘူးမင်းတို့အမှုစစ်နေတာအဲ့ဒီမဲမဲကောင်မင်းတို့ဘာလို့တွန်းလာလဲဒါပဲသိချင်တယ်ပြောဘယ်ဘာဘုံကြမ်းနဲ့ဆွဲခိုင်းနေလို့လဲပြောတယ်ဟုတ်လားတောက်ပြီးမင်းပြောတယ်ชวนนี่ฮะสอบได้ครับเฮ้ยเดี๋ยวได้กันดอกมึงก็นี่ยิงกันห้อยหมองชินบัวนี่ก็ยิงกันบัวนี่ภิยอเมยชื่อว่ายิงง้าภิยอไอ้แม้แม้ก็ดีภิยอเผ็ดเด้ไอ้หมองชินบัวยิงกันบัวนี่อ่ะบลูภิยอทีนี้อ๋อไอ้หมองชินน่ะกะลอกน่ะแหละดิขมองตาดิไอ้หมองชินขมองตาล่ะเจ้าพอได้ยังดีโลบ่าณัชชีณัชชุจีณัชชุจีแห่ณัชชุจีอมุลิหรอบ่าตู้มองเจ้าซาพิเศษโอစီပါရကျတဲ့နေလေအဲ့လေတရားကိုစိုက်သိမ်းပြီးမယ်ဆိုတော့ဟမ်လီလီနဲ့တဲ့ကြည်တာငါငါလေလောက်ဘာဘာလို့ဝင်ခါလဲဟဲ့လက်စပောက်တွေလက်စပောက်တွေဒီကိစ္စညီဝင်တယောက်အမှန်တိုင်းတော့ဝင်ခါလားအမှန်တိုင်းတော့ဝင်ခါလားအမှန်မေးရမပြောရတော့မဲဘူးကျန်တာဘူးကျန်တာလီလီကတော့
လားနောက်ပိုင်းလာထပ်မရဘူးအဲ့တကြောင်းနဲ့ကြက်ဟာဒုက္ခပဲအဲ့ဟုတ်တယ်တော့မှ၄ရက်လောက်ကြက်ဟဲ့မေကူကငိုချင်းပေါ်တယ်မဟုတ်လားအဲ့ဟုတ်တယ်တော့၄ရက်တော့စိုက်ရတီးပြီလေအမေမေးရမှာပြောတော့မေဆိုငါပြောမှပြောတော့မပြောဟုတ်တယ်အဲ့တလုံးပြောတာဟုတ်တယ်တလုံးကို၄ရက်ကြက်ဟောဗျာအားတော့မှအဲ့ဟုတ်တလုံးနေရအသေးတန်ကြက်ရတာတဲတလုံးတော့နောက်ကဒီကောင်ထောက်ပြီးလို့မှတ်ရဟောစားလိုက်တော့လိုက်လေအော်လောက်ပါဘူးတဲသရိယောလားဟောဗျာစာရီကတော့များတာကိုဟုတ်တယ်ဟုတ်တယ်ကို၄ရက်ချက်ပြီးဟုတ်တလုံးတဲတလုံးသူထောက်ပြီးကြဟုတ်တယ်ကောင်းလိုက်တယ်ဗျာနော်ဗျာဒါဆိုစီရင်ခံတော့မှာပေါ့သူတို့ပြစ်မဲ့ပြစ်မဲ့ပြစ်ပေးရမယ်အမလေးရဲတဲ့ပြောရတော့မေတော်တော်အမလေးဟဲ့ကြည့်လေမစ္စတာတော့တမမကိုင်ငိုမနေနဲ့နားကြီးတယ်ကြိုက်မလားလို့ဖိုင်ဘာနဲ့မကိုင်ဘူးဆိုတော့ CS မတီးနဲ့ကြိုက်တာပေါ့စိတ်ကြတိစိတ်ကြတိနဲ့ဟောကြည့်တာတိုက်ကြသူတို့ကပြိုင်ပွဲသွားတော့မှာငါ့နောက်ဆုံးပြောင်းလို့မဲ့အိုက်ကိစ္စဟောမုံငါဝင်ခန်းဟာအေးဗမင်းစီးချင်းဆိုစီးအေးငါ့ကိုခံချင်းလားဟုတ်ကဲ့မင်းတော့ဘူးမကနေလေများဟုတ်တယ်ဟုတ်တယ်တဲ့ပြောနေတယ်ဟာဟုတ်တယ်ဗောလေဖះမှာအုံနဲ့ချက်လည်းလို့တတ်ခံတာဟောဟူအခုနောက်ကမမဲမဲကောင်းလို့မနေတော့တယောက်၁၀သိန်းရဟုတ်လားအုံနဲ့ချက်လက်ကသူကဒီစားကားမှာမပေးတာဘာလို့အော်အဲ့ပြောတယ်တော့ဟောင်းနင်းလင်းလေးရလောက်တယ်ဘာလို့ဒီလိုလာလာလောက်တာရှာမလေးနဲ့ငါလုံလုံတွေ့တဲ့ကောင်ရိုက်ပါမယ်မင်းတို့တွေကအတိတ်ရှိတယ်ပြီဝင်သားပြီဟမ်ဟုတ်တယ်ဗျာပြန်ပါဒူးတော့မင်းတို့ကပြန်ပါငါပဲဖုန်းကြည့်တော့လိုက်ဒူးတော့ဆန်းနင်းတို့ကမရဘူးအာတတ်တယ်တရားမများတာဗျာဒီမှာတိုင်းနေရ၄ယောက်ဆိုတယ်ကျွန်တော်နေရာဒူးတော့ပဲလေသူတို့လည်းထောက်ပိုင်းသူကအပြစ်မရှိဘူး။သူကအပြစ်မရှိဘူး။ဒါရီကောင်ကဒါရီကောင်ကဟာအမေတို့ကဒါကြိုက်ပါသိလား။ဟာဝင်လေးမြင်ပါဘူး။ဘုဝင်လေးလေးကြီးရ။အပြစ်ကြီးရအောင်ပြင်ပေးမယ်ဟဲ့။ဒါကြရမယ်။ဟုတ်ကဲ့ဆရာ။ဩနတ်ကို။အဲ့ဒါလွတ်ပြပါလား။ယော့။ဒါရီကောင်ကဘာလုပ်မှလဲ။ဘာလုပ်ပြမှလဲလို့။အေး။ဟောဝမ်းချုပ်ကြီး။နတ်ချုပ်ကြီး။အေးနတ်ချုပ်ကြီးမင်းပဲဝမ်းချုပ်ကြီးလား။ရှေ့တော့။ဟာ။ရှေ့တော့ရာသွေသားရာသွေသား။没有说的我呀啊俺们的我呢我们的我们的我们的没么该哭的啊不是咋批给表达妈妈的第六撒达是吧咱们系的对吗哎呀都表了没你也不在那要没有没不说的没有你也第二种第二种的呀不第一个里表达咋中南国南国没表达呀没不说的呀哎呀俺们手机俺就没有保护没泄露的တော်ပြင်မနေမဆိုးလို့အဲ့တော့ကားကြီးကိုတော့ကိန်းထားပါဟောတော့ကိန်းတယ်ဆိုတော့လည်းဇက်တက်ခတ်တော့ပါလေတိလားတိုင်းဘာလဲမလေးဘယံမလာလေးပါဟဲဟောရပြီမင်းတို့တွေကနဲ့သက်ဖောက်တွေဟမ်သက်ဆက်ဖောက်ရှိရှာမချင်တဲ့မင်းတို့တွေကနောက်တကမဲမဲကတော့ခေါ်တယ်မင်းတို့နေရာကိုဟဲ့လေကြားတယ်သက်ဖောက်ကိုတွေးရတဲ့ဒါနဲ့မဆိုင်ကိန်းဒါနဲ့ခေါင်းဆဲဘာလို့ဒီကနေ့တော့ရေချိုးခြင်းနေတယ်။အော်ရေချိုးမေတော့ဒီနေ့မချိုးရင်မပေးတော့ချိုးရမယ်။ဒီနေ့ချိုးရင်မပေးတော့မမဘူးမေးဖို့ဆိုရဲ။အောင်မလေးကတော့မကဲကတော့မကဲဘူး။ဘာဘာဘာဖြစ်လို့စင်စင်သားနာဖိနှိုက်လို့တိုက်မကံမငယ်ချိုးရလောက်ထားဟဲ့လေကြားတယ်ဒီကောင်နေတဲ့သဘောညီကိုလေးရောက်ညီနောင်နှစ်ပါးမဲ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 သူတဲ့ကောင်ကြီးအသေးမရှင်းဓာတ်နဲ့ခုတ်သက်စိတ်အမေအမေတိုက်တာဟုတ်တယ်ပျောက်ရှင်းမလားပျောက်ကုန်မလားတို့ရဟိုတို့အမေမေဝနာကိုတားလိုက်တာအေးလေ तू ကဘယ်အမေကိုသွားတတိယလည်းမသိဘူးပြပြတို့ဟာဘယ်ဟေးဟဲ့မင်းတို့အမေကိုလည်းငါမကြောက်ဘူးကငါရိုက်တယ်တတ်တယ်ကွာ